ဘယ်နေရာမှာပဲနေစိတ်ကောင်းမွေးပြီးတော့နေပါဘယ်သူနဲ့ပဲပေါင်းကိုချင်းစာစိတ်နဲ့ပေါင်းပါဘာအလုပ်ပဲလုပ်စေတနာထားပြီးတော့လုပ်ပါတနေ့ရောင်ပြန်ဟပ်ပါလိမ့်မယ်လူတွေချစ်ဖို့အတွက်မေတ္တာနဲ့နေရတယ်ကံတွေချစ်ဖို့အတွက်ကုသိုလ်နဲ့နေရတယ်လူမုန်းကံမုန်းရင်တော့ဘဝတုံးတော့တာပါပဲမေတ္တာပဲဖြစ်ဖြစ်စေတနာပဲဖြစ်ဖြစ်လိုရာထက်ပိုပြီးတော့ပေးမိသွားတဲ့အခါမှာကိုယ့်ဘက်ကိုပြန်ကြည့်ဖို့လည်းတတိမရတော့ဘူးတန်မိုးထားရကောင်းမှလည်းမသိတော့သလိုဘယ်နေရာမှာမဆိုတာမန်ထက်ပိုသွားရင်နာကျင်ရတတ်တယ်အသီးဘလောက်ကြီးအရသာရှိမှတန်မိုးရှိတာစာဘလောက်တက်ပညာရှိမှတန်မိုးရှိတာလူဘလောက်ကြီးအတိတရားရှိနေမှတန်မိုးရှိတာပါအမှန်တော့ဘဝဆိုတာလဲကြရင်ပြန်ထပြီးတော့လူတယောက်ကိုပြုံးပြနိုင်အောင်ကြိုးစားလိုက်ပါလောကရန်မြင်းပြိုင်ကြားမှာမင်းနိုင်ဖို့ဆိုရင်ဘာပဲဖြစ်ဖြစ်အားတင်းထားပါလူဘဝဆိုတာရှိတန်တော့မကြောက်မကြအခက်ခဲများနဲ့တွေ့မယ်ယုံကြည်လိုက်မင်းနှလုံးသားတတိရှိနိုင်ပါ